အာနာရ2553နှစ်ကောဇာတိရ1382ခုဘာကောင်လပြည့်ကျော်73ရက်ခရစ်နှစ်2009ခုဩဂုတ်လ18ရက်ညချမ်းအချိန်ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလမ်းကမ်းရင်းကျောင်းတိုက်ဓမ္မယုံကြီးအတွင်း၌သီရိမင်္ဂလာလမ်းထိပ်အနေရင်ဂိတ်အမှတ်9အနေရင်လှုပ်သားများဤဓမ္မဒါနအဖြစ်ပြုလို့အပ်သောဓမ္မသဘင်ဓမ္မစကြာတရားဦးရဲ့ပထမဆုံးနေ့တရားပေါ်ဗျာနော်ဒီဥစ္စာကိုသင်တန်းပုံစံလေးနဲ့ဖြည်းဖြည်းဆွေဆွေနေနေပြောမှာပါပဲနော်အရှိဥစွာမူလဓမ္မဒေသကဖြစ်တော်မူသောဖျားရှိကုံကိုအာယုံပြုပြီးတော့ရှိကိုကြအောင်ဗျာအခိလဂုဏနိတံသောယောမူနေသောပကံတဝါဝနမိတိပရဏဝံတညတနန္ဒီကေတံဒိမကုသလာစေတံဓမ္မစကံဘောတောတမတုလာမပိကန္တဝရဏယံနမာမိအခိလဂုဏနိတံသောလောကီလောကုတ္တရာလုံးစုံသောဂုံယရဏတို့ဤတရိရဓမ္မနထာနဝေရှိသမျှအုပ်သုံးကောင်းသိင်ကုန်တို့ကုံလုံးပဲ့ပြုံးဘဝချုံမြစုယုံဒီနေရန်လီဖြစ်တော်မူပါထသောယောမုန်ိန်တော်အာဂါရိကဇာတိအပြာမုနိငါတို့ဤထွဖြပါရမီသုံးလူဆွေဖြစ်တော်မူသောအရှင်မြတ်စွာဘုရားသည်တဉ္ဇတနံကုံလုံးနှလုံးသုံးပါလုံးကိုစောင်းသုံးနှိတ်ကွတမာပဟုအမြတ်ချမ်းသာမြတ်ရသည်ဖြင့်အခါချိန်ကျွမ်းကုန်စေခမ်းသည့်ယန္နာသခင်ပိစေကဗုဒ္ဓအရှင်တို့၏နိဂေတအင်္ဂါ900ပြည့်စုံလတ်၍ကိဝါပျော်အောင်ဇန်နီညောင်းသည့်ရွှေကြောင်းတော်တပွဲလေးဖြစ်တော်မူ၏တသောဣတိပရဏဝံဖယပိစေကယန္တာတို့မိုးကောင်းကင်းမှအမြဲပြင်းသို့သစင်ရာပရပြန်လင်းမြေပြေမှာကောင်းကင်သို့ပြန်တရာမင်္ဂလာထုတိသမှုတိဖြင့်ဣတိပရဏနာမကျူတိထုသောမြေလိရှိပေတသောဝဏံမိဂရာဝုံယကုံသားမော့ဘိမဲ့တော်သို့ဥပကန္တဝတရားကျင့်ဘက်ပင်စဝတ်တို့ကိုဖို့မဲ့ရသာပေအံငါဟုတရားပြတန်းကြွံမြန်ကရောက်တော်မူပြီ၍တဟိထောမိဂရဝုံယကုံတမောဘိမဲ့တော်၌အကုသလဇေတံအဝိဇ္ဇာမြင့်မှပွားစီရသည့်ပန်ပန်ညစ်ချင်မကောင်းမှုကိုတခုနိုင်မကြံပွတွန်လန်းချိုးဖြက်နိုင်မိတတ်သောဓမ္မစကံဓမ္မစကြာဒေသနာမြတ်ထုတရားဦးကိုဘောတေတိ40ဖြစ်စေဟောမြတ်တော်မူခဲ့လေပြီဝါဘောတေတိတွေးမိဘိကွေအန္တာပပ္ပစီတေနနသေဝိတ္တပအစဖြာ၍သက္ကဝံပေါင်းတိုက်တသောကိုရញ្ញောင်းစုဝေဟောမြတ်တော်မူခဲ့လေပြီအတုလံသီရိယကုံဓမ္မကုံတို့နိုင်တုံယူပြီးတုမရှိသားအတုလျာကျေစုကုံအထုနှင့်ချီကျူးလောက်လုံးပြည့်စုံတော်မူ၏ထသောအဘိကန္တံပတ္တိန္ဒလက္ခဏာတိတံနူပြီးတင့်တင့်ကြီးလျက်မြင်လင်းမြက်ကဲစံတကြဲလင်တပ်ပဲရှင်ပြို့နှမျိုးဝယ်လေးရှိတော်မူပေထသောဝန္ဒနေယံဝူလူမင်းနမင်းမြမမင်းတို့ဝစင်ဥတရှိညို့ခိုက်တီကိုခံတိုက်တီကျေစုအရဟံအစရှိသောဂုံအထုနှင့်ချီကျူလောင်းလုံးပြည့်စုံတော်မူပေထသောဓမ္မုန်ိန်တံအာဂါရိကဇာတိပြမှုနှင့်ငါတို့၏တို့ပြပရမေသုံးလူစီဖြစ်တော်မူသောတူမြတ်စွာဘုရားကိုနမမိကျေးဇူးတော်ဟောအဖုံဘုံကိုအာယုံမြတ်သောတုတ်ဝံလျို၍ရှိခိုးကြောကြပါကုန်၏ဖုရားတရားဥစရက်တမစကြာပါဠိစာအုပ်လေးလည်းဝေထားပါတယ်နော်တရားဦးဆိုပြီးဦးစင်အရင်ကစာဆောင်မှာရေးခဲ့တာလေပေါင်းချုပ်ထားတဲ့စာအုပ်လေးလည်းဓမ္မဒနာပြုထားပါတယ်
မရရင်လည်းမလောက်ရင်လည်းထပ်ပြောပါတော့အဲ့ဒါလေးတွေတော့အိမ်ကြမှာကြည်အောင်အခုတရားဥနားနဲ့ဆက်ဆက်နားပြီးတော့နည်းနည်းမှတ်သားကြည်အောင်ပေါ့နော်ဒီတရားဥဆောင်လေးကတော့အထူးဖြင့်ဒီအခုဟောမဲ့သင်္นานသဘောမျိုးဟောမဲ့ထဲကအရေးကြီးတဲ့အချက်လက်လေးတွေအဲ့ထဲမှာနောက်ပြန်ကြည့်တော့တွေ့ပါလိမ့်မယ်နော်ဘုရားပါဘုရားဒီတရားဥဓမ္မစကြာကိုဟောကြနားကြတဲ့အခါဘာသွားပြီတဲ့သတိရလဲဆိုတော့ဦးဇင်းတို့အိန္ဒိယသမိုင်းနဲ့အဘိမပညာရှင်ရာဟုလတန်ကေစီကဒီပမာပြည်ရောက်လာတော့ကပြော့သွားတယ်တဲ့အိန္ဒိယပြည်ကြီးမှာဗုဒ္ဓဘာသာကမရှိတော့ဘူးဗုဒ္ဓဂါရတို့ဘာလို့တော့မှအိန္ဒိယတခြားလက်အောင်မှာရောက်နေပြီအဲ့ဒီကိုပြန်ပြီးတော့ဗမာပြည်ကနေပြီးတော့သာနာပြန်ဖို့မယ်ပေါ့မိစမထေသာသာနာပြုသွားမယ်ဆိုတော့ရာဟုလတန်ကေစီကတဏှာလောဘကိုပယ်တတ်เสียအဓိကပြစ်မှတ်ဖြစ်နေတတ်မှတ်တော်မူတဲ့ခေါရမမြတ်စွာဘုရားဟာနားလည်တယ်နော်ဒီဥစ္စာဥစ္စာမြတ်စွာဘုရားတကယ်ရဲ့တရားဓမ္မတွေအကုန်လုံးကအဓိကအဖြစ်တဏှာလောဘကိုပယ်တတ်ရမယ်လို့တတ်မှတ်တော်မလားအဲ့ဒါတဏှာလောဘကိုအဓိကပယ်တတ်เสียဖြစ်နေပြစ်မြတ်ထားဟောကြားတဲ့ခေါရမမြတ်စွာဘုရားဟာတဲ့ဗေမိတာရတို့ကောတရတို့လိုတဏှာကိုအရင်တီးပြီးကြီးဝအောင်လုပ်နေတဲ့ဗတိတိကြီးတွေအနာတပိဝိတ္တခါလို့တဏှာကိုအရင်တီးပြီးတော့စိပွားရှာနေကြတဲ့သူ့အတုံးတိုင်းဆိုရင်တော့အရင်ရှင်ကြီးတွေကုံတယ်ကြီးတွေပေါ့နော်အဲ့လိုပုဂ္ဂိုလ်ကြီးတွေကိုဘယ်လိုသိမ့်သွင်းတယ်လဲဆိုတဲ့မြုပ်ွက်လေးတခုကိုရအောင်မရှာနိုင်ရင်အိန္ဒိယကိုသာနာပြုတ်မလာပါနဲ့တဲ့နားလေလားနော်ဖះကအဓိကပြစ်မှတ်ကတဏှာလောဘပယ်ရမယ်လို့ဟောတယ်ဟုတ်လားတဏှာလောဘကိုအဓိကထားပြီးတော့လောကအကျိုးစီးပွားရှားနေကြတယ်ပရိသတ်တွေကုံတယ်ရင်းရှိတယ်အကုန်လုံးကိုဖះဟာစီယုံနိုင်တယ်အဲ့ဒါဘယ်လိုလို့စီယုံသွားတယ်ဆိုတော့ဒီမျိုးကွက်ကိုမရှာနိုင်အိန္ဒိယကိုသာနာပြုဖို့မလာနဲ့ဘုရားဘူးလို့သူတို့ပြောတယ်အဲ့တော့ဥစ္စာကသူပြောတဲ့အတိုင်းပေါ့ဘုရားဘာလို့များဒီလိုပုဂ္ဂိုလ်ကြီးတွေစီးယုံနိုင်ရတယ်ပေါ့နော်ကြွေးကြော်တာချင်းဆိုလို့ရှိရင်ဖြောင်းဖြောင်းဆန့်ကျင်နေနော်ဘုရားကတဏှာကိုပယ်တတ်စရာလို့သတ်မှတ်တယ်ခုနပရိသတ်ရှင်ပြေနေအကုံတွေကြီးတွေဆိုတာပါတော့တဏှာကိုအဓိကကိုထားပြီးတော့ဥတည်ပြီးတော့ရှာဖွေးနေအဲ့ဒီပုဂ္ဂိုလ်ကြီးဒီလိုအမြင်ကြအဖြစ်ဖြောင်းဖြောင်းဆန့်ကျင်နေတဲ့ပုဂ္ဂိုလ်ကြီးကတရင်တနည်းဆင်ရတကာဖြစ်နေဘယ်လိုစီယုံသွားကြလဲအဲ့ဘုရားရှင်ရဲ့လောက်ရလေးတွေဥစဉ်လို့ကအနိကလိုက်ပြီးတော့ကြည်ရမှာဘုရားဘယ်လိုများလောက်သွားကြလဲဘယ်လိုများစီယုံသွားကြလဲဟုတ်လားကိုခေလိုဟိုကိုခေလိုဆိုတာဘောဘောတချို့လူတွေလို့ပါဒီမှာစီယုံနေဆိုလို့ရှိရင်တော့ဘာပေးမယ်ဘယ်လိုအခွင့်အရေးပေးမယ်မဖြစ်မလဲလာပါအဲ့လိုလေလောက်ခဲ့တာမဟုတ်ဘူးเนาะအဲ့ဒါကြီးဘုရားဘယ်လိုများစီယုံသွားတယ်အဲ့ဒါလေးတွေဥစဉ်လို့အနီးကတဖြည်းဖြည်းလေးဘုရားနောက်ကမလှမကန့်လေးရလိုက်အောင်เนาะအဲ့လိုလိုက်ပြီးတော့ဘုရားအပေါ်မှာလိမ့်လာအကဲခတ်တဲ့ခါဟုတ်လားရူပပမာဏိကလို့ခေါ်တယ်မြတ်စွာဘုရားရဲ့လက္ခဏာတော်ကြီးငယ်အသွေးသေးနဲ့တင့်တယ်ကြီးညိုပဲကောင်းတာတွေကိုလည်းအသာပေးထားလိုက်အောင်ဒီနေရာမှာအဲ့ဒါကိုအလေးထားလို့မရဘူးဟုတ်လားဘာလို့ဆိုရူပပမာဏိကလေးထားလိုက်ရင်ဓမ္မပမာဏိကမျက်စိပြတ်သွားမယ်ဟုတ်လားဂောတပမာဏိကလို့ခေါ်တဲ့သူ့ရဲ့ဂုံသတင်းနေပေါ့နော်အသက်ငယ်ငယ်ရွယ်ရွယ်နဲ့စကြဝဠာမြင်းမင်းဖြစ်နိုင်မယ်အခွင့်အရေးတွေတောင်စွန့်လွတ်သွားတယ်ဆိုရင်အဲ့ဒီဂုံသတင်းတွေကိုလည်းဒီနေရာမှာအသာထားလိုက်အောင်သွားအာရုံပြုလိုက်လေဦးဟုတ်လားဆိုတော့ဒါတွေထင်ကြီးပြီးတော့ဓမ္မလမ်းကြောင်းမှာမျက်စိပြတ်သွားမှဆိုလို့ဒါမှမဟုတ်6နှစ်တည်းဘယ်သူမှလိုက်မမိအောင်ဟုတ်လားဒုက္ခရစရိယာကြီးသူမတူအောင်ကျင့်သွားတယ်ဆိုတော့လုခပမာဏိကလည်းဒီနေရာမှာမတွေ့နဲ့အလုံးမဖြစ်နိုင်ဘူးဟုတ်လားအဲ့တော့ဓမ္မပမာဏိကတသက်လေးဘယ်လိုတရားဓမ္မတွေနဲ့ဘယ်လိုလက်ခံကျင့်သုံးဘယ်လိုဟောပြောသွားသလဲဘယ်လိုစည်းရုံးသွားသလဲဓမ္မစည်းရုံးရေးဆိုတာဘာလဲအဲ့ဒါလေးဦးဇင်းတို့အခက်ခတ်အမှနော်လက်ဦးကျော်ဒီကျမတို့ကတည်းကတိတ်အရေးကြီးတာပေါ့ဥစဉ်လို့တရားဟောတဲ့ဘုန်းကြီးတွေဟုတ်လားဓမ္မဒါနတရားဘုန်းကြီးတွေလုပ်မဲ့ပုဂ္ဂိုလ်တွေ
ပိဋကကိုဘယ်လိုစည်းယုံတယ်အဲ့ဒါလေးကိုနည်းနည်းအကဲခါအဲ့ဒါဓမ္မစကြာတရားဥမဟုတ်ခင်အကျံပြရရင်ဘယ်တော့ကအစာကဲခါမလို့ဆိုအခုနောက်ဆုံးဘုရားဘဝဘုရားအလောင်းတော်ဘယ်သူလဲဗတ္တတံတိတ္တတံမင်းသားဘဝလေးတွေနည်းနည်းလေးဥစဉ်တို့အကဲခတ်ကြရမပြန်နော်သုတ္တရဏမင်းကြီးတဲ့မေတ္တာမာယာတို့မှာအဲ့ဒါတိတ္တတံမင်းသားဆိုတဲ့ဒါလေးဖွားမြည်တယ်သင်ညာလျာတရားဟောမှမရဘဲနဲ့အကြာကြီးအသက်50ကျော်ဒီရှေ့နေရာကဒီမင်းသားလေးဖွားမြင်လာတယ်ဖွားမြင်လာတဲ့တပည့်တဲ့မင်းသားရဲ့တန်တာမှာလည်းပဲခြေဘွားကစပြီးဆံပြားအစုံတော့ယောက်ျားမင်းတို့ရဲ့လက္ခဏာတော်နဲ့ပြည့်စုံတယ်ဆိုတော့ဒီနေရာမှာတုတ်တော်နာမကြီးပါဖြစ်လို့ဆိုတော့ခုပမာစကားလေးရှိပါတယ်ဗျာလေတအုပ်အယူဆိုတာကြားဟုတ်လားနော်တအုပ်ပါတော့တအုပ်ယူစရာဟိုပထမဆုံးမွေးတဲ့ตาတို့တပီးတို့ယူကြောင်ကြောင်နိုင်တာမဟုတ်ဘူးတအုပ်ရရဲ့မိဘတွေအယူထတာဆိုတာဟုတ်လားတအုပ်ရရင်အယူထတာတောတော်နာမကြီးဟာထင်းညွန်းနန်းရရပြီဆိုတော့စိတ်ထဲမှာတော့ရှင်းရှင်းပြောတာအယူထတယ်အဲ့ကြရတဲ့ဟာအရှင်မင်းကြီးမွေးတဲ့မွေးဖွားတဲ့ထင်းညွန်းနန်းလေးမှာမင်းသားလေးကတော့ဖြင်းယောက်ျားမျိုးတွေလက္ခဏာ32ပါးနဲ့ပြည့်စုံလို့အလွန်ကိုထူကြပါလေဆိုတော့အလွန်ထူတယ်ဆိုလေအလွန်ယူကြောင်ကြောင်အလွန်ယူထလေဖြစ်သွားတာဟာအဲ့လိုဆိုဘလောက်ထူးလဲသိအောင်ပညာရှိတွေဖိတ်ဟာဟူရဆရာတွေခေါ်ဟာဖတ်ကြစမ်းဟာလက္ခဏာတွေဆိုတဲ့ခါကျတော့တချို့ကလည်းပါတယ်ထုံးစံတိုက်ပေါ့ဘေးရနာဆိုဘယင်ကြိုက်ပုံပေါ်တာလေးလေလောက်ရတာပေါ့နော်လက်နှချောင်းထောင်ပြီးတော့ဟောတယ်ကြားဘူးလားတချောင်းကပါလေအဲတော့ထပ်ပြီးတော့တရားကျင့်မယ်ဆိုရင်လည်းဘုရားဖြစ်နိုင်ပါတယ်ဘုရားနောက်တချောင်းကဟောဆိုတော့အဲချီးနှံစီစိနာသိပောက်မယ်ဆိုရင်စကြဝဠာကြီးမင်းကြီးဖြစ်နိုင်ပါတယ်ဘုရားဆိုတော့အဘိယကဘာပြောလဲဟာမောင်မင်းတဲတော်ဘာလဲကြက်တည်းရှိတဲ့စကားပြောတယ်ချလိုက်ဟာစုငွေသဗျာထောင်တုံလားဘာလဲမသိဘူးเนาะအဲ့ဒီမှာတထောင်လဲသိမနေဘူးနဲ့တူပါတယ်အဲဟောရင်ဟောရင်နောက်ဆုံးတရားတော့ဘသူတို့ထော်တော်ကတ်လာနိုင်လားအဲကုညညာဘုံနာကတော့လက်တချောင်းနဲ့ထောင်လဲအဲ့တော့မင်းတချောင်းကဘာလဲဟာဆိုတော့ဘာစက်ကြဝိရိမင်းနေပါတယ်ဘယက်လိုကြအောင်ရွှီဖြီးဟောတာတွေတကူမှလက်မခံနေတယ်တခုနဲ့ပဲဘာလို့ဆိုမုတ်ရှာဖျားတာလို့လို့ဘာမှမဖြစ်နိုင်ဘူးအဲ့လိုခေါ်လိုက်တာနော်အဲ့ဒါသုတ္တရနာမင်းကြီးကလည်းအမျိုးအမြင်တော်ကြီးတဲ့ဘီရင်ပဲတလောက်တော့ဟုတ်တာပြောတဲ့ပုံနာထုတ်กว่าနော်နင်းထုတ်လိုက်တာပဲဘာမှုလို့ဆိုတော့ဟုတ်တာပြောမှုတော်တော်ကြီးတယ်နော်ဒီဘီရင်လေးလက်ထက်ပါဟုတ်တာပြောမှုဟိုခတ်ရွှေကြီးပြောတဲ့ပုံကိုကြတော့အရမ ्या ထောင်တုံးတောင်စဘုတ်ကစုချဟာဟိုကောင်ခုနိညာဘုံနာဟုတ်တာပြောတဲ့ကောင်ဒီတိုင်းပြီမထမ်းနဲ့ထွက်နေချလိုက်တာအဲ့ဒီကြားဘူးလေနော်အဲနောက်တော့အသက်16နှစ်လောက်အရွယ်မှာထီးနန်းစီစီတွေနဲ့ခံစားအောင်ခမီးတော်တုတ်တော်နာကြီးကစီစဉ်ပေးတယ်မောင်မတွေအများကြီးနဲ့ရတော်ရရာမှုရှိတဲ့မောင်မတွေနဲ့ຫນွေမိုးဆောင်ဥရိသုံးခုနဲ့လျော်ညီတဲ့ထီးနန်းနမ်းမသုံးဆောင်မှာစံစားတယ်အဲ့ဒီအချိန်သိတယ်နော်ဗျာအဲ့လိုစံစားနေရတယ်ပဲတနေ့တနေ့ဆိုတော့သိတော့မနေကပါဘူးဒီအသက်29နှစ်လောက်အရွယ်အဲ့တော့အိမ်အောင်သက်73နှစ်လောက်အကြာမှာပေါ့နော်အချိန်ကာလအားဖြင့်တော့တာဦးလေးလည်းမွေးဖွားမဲ့နေ့ဥယျာဉ်တော်မှာလှည့်လည်ရင်ဘာတွေတွေ့တယ်လဲသူ့အိုသူနာသူသေးတွေ့တယ်အဓိကတော့အဲ့ဒီ၃ခုတွေ့တာပါပဲเนาะအဲ့တော့ဩရာတွေတွေ့တယ်နာရာတွေတွေ့တယ်သေတာတွေတွေ့တယ်ဆိုတော့သူကကြည့်ရတာဟာဟုတ်ကဲ့ပါလေဩရာကနေပါဦးကသူ့ပဲဒီလူပဲဖြစ်တာလားဆိုတော့ဟာမဟုတ်ဘူးဩရာဆိုတာမွေးဖွားသူတိုင်းဩရာပဲသူတို့ဆိုငါရောပါလားပေါ့เนาะအဲ့တော့ဘယ်ပြောတော့နောက်ကဆိုဘာဘယ်သူမဆိုမွေးဖွားလာရင်ပါတာပေါ့ဟာငါအဖေကပြောတော့ငါနာမည်ကသိတ္တထမိမဘာမဆိုပြည့်စုံတယ်မင်းကိုဘယ်လိုအန်ဒရယ်ဒီမှာမထီရအောင်ငါအကုန်လုံးအရန်သားတွေလှုပ်ထားတယ်လို့ပြောတယ်တကယ်ငါခပြီးတော်ကစီစဉ်ထားတဲ့အန်ဒရယ်တွေတားတဲ့တပတ်ဒီအိုချင်းအန်ဒရယ်ကိုမပါဘူးပေါ့ဟမ်အိုချင်းအန်ဒရယ်ကတော့သူ့ကိုယ်တိုင်ကလည်းတန်လျေကြီးတဝင်းဝင်းလို့လက်ကြီးတဖြည်းဖြည်းအည်ကြီးပြော့ကြနာအရှင်မင်းသားမြင်တဲ့အတိုင်းပဲနော်မကဲနိုင်ဘူးအခုပဲကြတော့ပါတော့နားတဲ့လူတွေ့တယ်ဒီတိုင်းပဲသိတဲ့လူဒါလည်းမကယ်နိုင်ဟာတေးချင်းမှမကယ်နိုင်ဘူးဆိုရင်ဘယ်လိုလုပ်ပြီးတော့ငါ့မှာပြည့်စုံမလဲပြည့်စုံသူဆိုတာဘယ်တော့မှ
မကြည်နာစရာဆိုလို့ဘာမှမတွေ့ကြွားမှာပြည့်စုံသူဖြစ်မှာပေါ့သူတို့အိုချင်းနာချင်းတေချင်းရဲ့နဲ့တွေ့ကြုံနေမှာတော့ငါဟာပြည့်စုံသူသိတ္တထဆိုတာပြည့်စုံသူလို့အဓိပ္ပာယ်ရတာဟုတ်နော်ပြည့်စုံသူလို့ပဲဖြစ်တော်မလဲတခါတည်းအဲ့ဒီမှာအတိကျဆုံးပြပြီးတော့ဒီလမ်းရိုးဟောင်းကြီးမှာငါယူကြောင်ကြောင်ဆက်လိုက်နေလို့တော့မဖြစ်တော့ဘူးဟုတ်လားနောက်ဆိုရင်အိုမယ်နားမယ်တေမယ်ပြီးရင်ငိုကြအောင်ပဲအဲ့ဒီကနေပြီးတော့နန်းတော်လေးလည်းပြန်ရောအဲ့ဒီကတိုက်တိုက်ဆိုင်တယ်ပဲသားတော်လေးလည်းဖွမ်းပြေတယ်ဆိုတဲ့သတင်းရောက်လာတယ်နော်ဟာတန်ရောစင်ကနော်နောက်တစ်ပတ်တိုးလာရင်ပို့ပြီးတော့အယုတ်ခလေးပဲအဲ့ဒီညမှာပဲတောထွက်သွားတာအဲ့ဒီတည်းတည်းသိတယ်နော်တပိုင်းဒါပေမဲ့အဲ့ဒီအခြေအနေတောင်းထွက်နိုင်ခေတီတိတ်တရာမင်းသားပေလိုကျင်ငယ်ရလေဆိုရင်ကပလဝနန်းတော်ထဲမှာအာယုံ၅ပါးကာမဂုဏ်တရားတွေနဲ့ကုခိစကားနဲ့ပြောမစို့အကြိုက်ပြောပါဆန်းစားပြီးတော့နေခဲ့တာဒါမှမဟုတ်တကယ်ကြိုက်လောက်သလားဆိုရင်မကြိုက်စရာတွေအများကြီးရှိတယ်။ချွေးချက်တွေအများကြီးတွေ့တယ်ဘာလို့လဲ။အိုခြင်းနာခြင်းတေခြင်းအန္တရာယ်မကင်ဘူးလို့တွေ့ပြီးတော့တွတ်ထွက်သွားတယ်တော်ထဲမှာ6နှစ်တည်တည်ဒုက္ခရာစီရလောကမှာတရားတူတရားမျက်ဖို့ရဖို့အတွက်ဆိုဘလောက်ကြင်ကြရင်အကောင်းဆုံးလဲလို့မေးတယ်ဟာဘလို့ကြင်ကြနိုင်ရင်အဲ့တိုင်ကြင်တယ်နော်နောက်ဆိုရင်မစမ်းမတော့ဖယ်နေနိုင်ရင်အကောင်းဆုံးပဲဆိုဘုရားလောက်ဟာမစမ်းသတ်တော့ဘူးအစာရှာဖွေခြင်းကိုမပြုတော့ဘူးတက်တူရင်းဝါရမင်းရင်းမှာထိုင်နေပြီးတော့လက်လန်းမီတာကြရသိရလေတက်ခွန်ကြကြသိရကြကြတက်ကင်းကြောက်ကြကြအဲ့ဒါလေးကိုဝမ်းအပူပြေဝမ်းမြူပြီးတော့တရားကိုအားထုတ်လိုက်တာတဲ့အဲ့တော့ဟောတရားရလားမရတော့ဘူးနောက်တရက်လောက်ဆက်ပြီးတော့နေတော့တိတ္တနာမင်းဒီတိတ္တတာခေါ်သမားခေါ်တာပေါ့နော်အဲ့ဒီအချိန်ကြီးဘာဖြစ်မလဲနောက်တရက်ဒီဆက်နေသေးတော့မှာနောက်တရက်ဆက်နေဘာဖြစ်နော်အဲ့ကျမဟာငါဒုက္ခကြီးကိုတရားကိုရှာမယ်လို့ပြောတာအခုငါတွေ့ရှိနေတာပါကြီးလေဒုက္ခတိုးဖို့ကြီးပဲဒီလမ်းကတော့မမှန်တော့ဘူးရှစ်တလမ်းတိုးလိုက်ရုံနဲ့မရဏ၆တဲ့ကြာမှာအဲ့ဒါဆိုဘာလုပ်မလဲဆိုတော့မှတင်းတင်းလျောက်ပတ်တဲ့အစားကိုစားတယ်အစားစားရလဲတွေ့ရောအဲ့ဒီမှာမျောလင်းချက်ကြီးစွာနဲ့စောစောကလက်ညှိုးတစ်ချောင်းထောင်ပြီးတော့မှန်နာပြောမှုနဲ့တော်တဲ့ရောက်ရဲ့ကုဏညာမှုရှိတဲ့ပစ္စဝေကြီး၅ဦးလို့ရှိတယ်မလားဗျာသူတို့ကခါရပြောလင်းချက်ကြီးစွာတလောက်ကျိုးစားတဲ့ပုဂ္ဂိုလ်တို့မတွေ့ဘူးဒီပုဂ္ဂိုလ်ကမဟုတ်ရားတရားသူရမှာပဲလို့မျောလင့်နေရာကိုအဲ့ဒီအလုပ်ကိုရပ်ပြီးအစားစားလိုက်တယ်ဆိုတော့ဘာဖြစ်လဲစွန့်ခွာသွားတယ်ဗဒနာဝိပန်တော်ဂေါရမောတဲ့ဂေါရမတော်တရားသစ္စာပေါက်ကြီးဖြစ်သွားပြီတဲ့နော်တရားမဖက်အစားမက်သဖြင့်ဆိုတာပါပော့ပြက်ပြက်ဖြစ်သွားပြီတဲ့ပခုတ်ကူဆရာကြီးရယ်အဲ့လိုပြရတယ်နော်အဲ့ဒါလမ်းခွဲသွားကြတာဒါပဲဘုရားလောင်းကတော့သူစွန့်ပြက်ချက်မပြေဘူးဟလားတဲ့လျော်လျော်ပတ်တဲ့အစားကိုစားတယ်အဲ့ဒီနေ့ပါပဲအဲ့ဒီနေ့ဆိုတော့မာတကရတရားသုံးခုကဆုံလာပြည်နေပေါ့နော်အဲ့ဒီအချိန်မှာတင်းလျော်ပတ်တဲ့အစားကိုဆွန်းကိုစားပြီးတော့အင်းအားပြည့်ဖြူတဲ့ခါမှာဗောဓိမန္တန်ကိုကြွရဲအစွန်တရားနှစ်ခုကလွတ်တဲ့မေဇမပြိပရာလမ်းစဉ်ကိုရှာတွေ့တယ်ဟုတ်လားသဘောပေါက်သွားပြီအစွန်ကြီးနှစ်ခုသိလားပထမအစွန်ကပါတော့ကပိလဝုပြည်တွေမှာနန်းတော်တွေမှာသူကျင့်သုံးခဲ့တဲ့အာယုငါးပါးကာမဂုဏ်တရားတွေကိုများများကြီးပိုင်ဆိုင်ပြီးတော့များများကြီးခံစားနိုင်ရင်ချမ်းသာတယ်လို့ထင်လို့အဲ့ဒီအစွန်းကိုသူလိုက်ခဲ့တယ်ဟုတ်လားဟုတ်ပါဘူး။ဥနာသေးနဲ့မလွတ်ဘူးအဲ့ဒါတွေကိုလုံးဝမခံစားရင်အကောင်းဆုံးပဲဆိုပြီးတော့ဥရုလတော်တွေမှာ6နှစ်တည်တည်ကြိုးစားလိုက်တာလေပါတရားရတယ်မရဘူးနောက်တည့်ရဆက်နေသိရပါပဲအဲ့ဒါကိုသွားတွေ့တယ်ဟာဒီအစွန်းကြီးနှစ်ခုကိုလွတ်အောင်ဆိုပြီးတော့မှအလုံးသိတယ်နော်မေဇိမပရိပရာဆိုရယ်လမ်းစဉ်နောက်တော့လည်းပြောမှာပါနော်ကြင့်ပြီးတော့ဘုရားဗတ်အဲတပည့်ညူဘုရားရှင်ကြီးဖြစ်သွားတယ်ဟုတ်လားအဲ့ဒီမှာ49ရဲ့ခွန်ခွန်ဏီဘယ်လိုတော့49ရဲ့အထိတပည့်တော်ညင်ရတာပတ်ဝန်းကျင်မှာပဲနားနေပြီးတော့မှဒီတရားကိုဟောဖို့စဉ်းစားလိုက်တဲ့အခါပထမဆုံးဘု து ကိုသွားမြင်လေ
ပိသဝေကင်ငါ့ကိုမမြင်သေးဘူးသူဥရဝိလာတော်ထဲမှာလောကီဇံပိညာမှာဆရာတင်ခဲ့တဲ့အလာရတော့ဥဒကတော်သွားမြင်တယ်ဟာအလာရတော့ဥဒကတော်တိတ်တော်တဲ့ပုဂ္ဂိုလ်ကြီးဒီသူတို့ကတမာတိယာမှာနော်အမြင့်ဆုံးဇံတမာပတ်ရနေပြီဆိုတော့ဒီတမာတိလေးဒီမှာတမာလေးတစ်လုံးပဲထည့်လိုက်ရုံပဲဟုတ်လားအဲ့ဒီတမာတိလေးကိုတမာတိတိအစွဲလေးတက်ပြလိုက်ရုံနဲ့မြင်စရာရှိတာတွေအကုန်လုံးမြင်သွားမှာပဲသိတော့သူတို့ကိုလိုက်ကြည့်တယ်ဘာပြောလဲမရှိတော့ဘူးတဲ့ဒေါသနာတရားရှောင်ထားပါတယ်နော်အာလာရကတော့လွန်ခဲ့တဲ့ခုနှစ်ရက်ကကွယ်လွန်သွားပြီတဲ့ဥဒကယမန်နေ့ညကပဲကွယ်လွန်သွားပြီအဲ့ဒီမှာဒါဖြင့်နောက်ထပ်သိနိုင်တာဘာလို့လဲဆိုတော့ပင်စားဝဲခင်ငါ့ကိုဘယ်မှာလဲဆိုတော့ဟိုးဘယ်လဲမိဂရာဟောမှာလေဘယ်မှာလဲမိဂနာဟောဆိုတာအဲ့ဒီဖျားပွင့်တော်မူတဲ့ဗုဒ္ဓဂါရခေါ်တဲ့ဘောဓိပင်နဲ့ဘလာတော်ဆိုရင်စာထဲမှာ78ယူဇနာတယ်နော်စာထဲမှာဘာလဲ78ဒီနေ့ခီးกว่าဝေးရတော့155ကီလိုဝေးတယ်ဟုတ်လားအဲ့ဆိုတေယူဇနာကို6မိုင်ခန်းလောက်ရှိပါတယ်နော်155ကီလိုမီတာဆိုတော့မိုင်နေနဲ့တရားကျော်လေးရှိတာပေါ့မိုင်နေနဲ့တရားကျော်ဆိုရင်တေယူဇနာဟာ6မိုင်ကျော်ကျော်လေးလောက်ရှိမှာပါဒါပါတော့အဲ့ဒီမိုင်နော်အဲ့ဒီခရီးကိုမြတ်စွာဘုရားသွားတယ်ဘာလို့ကိုသွားတာလဲဗျာတရားဟောဖို့တရားကျင့်ပဲပိစဝတ်တို့ကိုဖူမဲ့ရတာပေးအပ်ဟာဟုမဲ့ဖူရရတာတွေကိုပေးမယ်ဆိုပြီးတရားပြတ်တန်းကြွားမြန်ကောက်ရောက်တော်မူပြီတဲ့အဲ့ဒီလက်ခရီးကိုဘုရားသွားတာအဲ့ဒီကစပြီးတော့အကဲခံမှာနော်အဲ့ဒီပြီးခဲ့တဲ့သတင်းချုပ်ကမော်ဖီမာတော့ဘာအဲ့စာရေးစာချတရားဟောတရားပြလေ့လာဖို့တဲ့သင်္นานနာဥစဉ်လေးတွေဆိုတော့အဲ့ဒီအကြောင်းကစပြောတယ်အဲ့ဒီကစပြီးတော့ဘုရားကိုလေ့လာကြလို့ဘုရားရှင်ပထမဆုံးတရားဟောဖို့ဘယ်ကိုသွားရလဲဗျာမိဂရာကိုသွားတယ်ဘလောက်ဝေးလဲဆိုတော့အဲကီလို155နော်မိုင်းတရားကျော်ယူဇနာအဖြစ်ဆက်ရှိယူဇနာဘာနဲ့သွားလဲဆိုတော့ချီချင်သွားတာလေဗျာဝါဇူလာပြည်ကြီးတဲ့ခေယောင်းလန်းကိုဖြတ်သွားတာလေနော်ပါလားနော်ခေယောင်းလန်းခေယောင်းလန်းဆိုတာဘာမှသကားကြီးကြားဘူးနာနော်ခေယောင်းလန်းဆိုတာဘာပြောမှန်းသူဘာလို့တော့ကြမ်းတမ်းနေတယ်လို့သိတာနော်ဟိုရှင်မသီလဝန္တရဲ့ပါရယဏဝတ္ထုကိုဖတ်ကြည့်ပါခေယောင်းလန်းဆိုတာခွာယောင်းလန်းလို့ပြောတာလေခွာဆိုတာကျွဲခွာနွားခါလေနင်းထားတဲ့နေရာနော်ယောင်းနေဆိုတာတော့ဘာမှသကားမှာ6တယောင်းဆိုတဲ့စကားကြောက်တယ်နော်ကြောက်ပါတယ်ကြောက်တယ်ဆိုတာ6တာနွားခွာရည်တွေ6နေတဲ့နေရာကြီးအဲ့ဒီလမ်းကဘာလို့ကဒီလမ်းကြီးကစိုးတော့ကတော့နွားခွာရည်ကျွဲခွာရည်ထည့်တယ်ပဲအခုတော့အဲ့ကျွဲခွာရည်နွားခွာရည်က6နေပြီဆိုတော့အဲ့ဒီနေရာမျိုးမှာဖဏတ်မပါပဲနင်းသွားရင်ဘလောက်ကြမ်းမလဲဆိုတာမှတ်ကြည့်အဲ့ဒါခွာယောင်းလမ်းအဲ့ဒီခေယောင်းလမ်းကြီးကိုဖြတ်ပြီးတော့သွားတာလေလို့အဲ့ဒါကုကေဓမ္မကတိကလုံးမအရှင်ဘုရားတို့ဖះကိုအဲ့ဒီဟာလေးအဲ့ဒီနေရာလေးကွက်ကြည့်စမ်းပါလို့လာပြည့်နဲ့ကညံ့လို့လမ်းကကျန်းလို့လို့အဲ့လိုကြီးများချက်လုံးလုံးဖះကိုအနာသာကောင်းတာနော်တရားယူဝေးကြလို့အဲ့ဒီကစက်လေးလာမှာဖះဘာဖြစ်လို့အောင်မြင်တယ်ဆိုတာအိန္ဒိယကိုတာနာပြုတာဖះအံ့ကိုအံ့ဟောတယ်စကားနော်ဘယ်တော့စင်းနေပြီးတော့ဆင်းရဲမွဲတည်နေများတို့သပိတ်ပိုက်ပြီးတော့စွန့်ခံစားခိုက်တယ်လို့ရေတောင်းတောက်လို့ကိုမရတဲ့အရာကြီးစွန့်စွန့်စားစားဖះလောက်ခဲ့တာဟုတ်လားအခုလည်းဘယ်လောက်သွားလဲဗျာဆက်ရှိဇနာသွားတယ်မိဂရာဝန်တောစာရောက်သွားပြီအဲ့ဒီကစပြီးတော့အလေးထားသိထားကြည့်ပါခဝွေးဝေးရနေပြီးတော့မြတ်စွာဘုရားကြွလာတယ်ကိုပင်စားဝဲကြီးကမြင်းနေအဲ့ဒါခုနကအဲ့ဒီတုန်းကတော့ယဟန်မဖြစ်သေးဘူးဗောနော်အလန့်ပြီးတော့မြင်တော့သူကတော့တာဟောစီကရှိတာဗောနေကြည့်တယ်ကျန်တဲ့ပင်စားဘက်ကြီးအဖွဲ့ဝင်ကြပါပြီဟုတ်မေးတရားလူတွေကြီးလာပြီဟာတဲ့အစားနောက်လိုက်ပြီးလက်ရဖို့ကြိုးစားနေရတာတို့ရှိများဘာလာရွှေအောင်မလဲတဲ့နော်အဲ့တော့သူလာရင်ခီးဦးလည်းမကြိုးစိုးနဲ့နေရာလည်းမပေးနဲ့စကားလည်းမပြောနဲ့သူပြောချင်ရပြောနေတယ်တို့အတန်တိတ်ဆန္ဒပြကြမယ်ဘာလို့ကြောင့်လဲအတန်တိတ်ဆန္ဒအဲ့ဆန္ဒပြတာအဲ့ရစတာပြန်နော်ဘယ်လိုပြန်လာလဲဆိုတော့ဘုရားကိုဘာလို့မရတော့အတန်တည်းတဲ့ခီးဦးလဲမကြိုးစိုးဘူးနေရာထိုင်ခင်းလဲမပြေဘူးကွာအတန်နေကြစို့ဆိုပြော
အမှုကောင်းတာတော့ကိုယ်နဲ့ညာကလည်းဟုတ်တယ်ကွာတဲ့သဘောတူတယ်ဟုတ်လားမှန်ပါပါသဘောတူတယ်ဥစ္စင်ကအာနဲ့ဩဘေးထဲမှာကိုယ်နဲ့ညာဟာအတော်ဆုံးပဲဟိုတုန်းကတော့တော်တော်ထင်ကြီးဖို့ကတော့တချောင်းသောလက်ညိုးနဲ့ဘာလို့တချောင်းသောလက်ညိုးဧကန္တဗျာကရဏပေါ့တခွမဲ့ဟောပဲမုရှာဖျားဖြစ်မယ်လို့ဟောခဲ့တယ်နော်အခုဖျားကြွလာတော့မဖြစ်နိုင်ဘူးတဲ့အယုံကြည်မရှိဆို तू ကပဲဥဆောင်ပြီးတော့တင်သွင်းမယ်ဟုတ်လားအဲ့ဒါဒီလိုပါပဲလို့ဘေးရင်ဆရာဆိုတာသူများပေါ်တာအပြောတန်တာသူကိုယ်တိုင်ကတော့သူ့ဘယ်လိုဒီယုံလားဗျာတကယ်သာယုံပဲဆို तू ဟောခဲ့တာအသက်35နှစ်ကဆုံနာပြီဝိတ္တကနက္ခတ်နဲ့စန့်ရှင်သောအချိန်ဗုဒ္ဓူးနေ့တော့ဗာလဲဗုဒ္ဓူးနေ့မှာတပ်ပြီဖျားစင်စစ်ဧကဖြစ်ပြီးတော့အဲ့ဒီနေ့မာသကရတရားသုံးခုဝါဇုလားပြည့်နေ့မှာဓမ္မစကြာတရားဥကိုဟောလိုက်မယ်လို့သူဟောတာအခုကုသလပြည့်နေ့ရောက်ပြီတရားဥဟောမယ်လို့လာပြီကုဏညာကဘာပြောလဲအယုံကြည်မရှိဘူးတဲ့အဲ့လိုပြောအဲ့တော့ခန္ဓာနာမှာရှိရင်နော်ဒါပေမဲ့မြတ်စွာဘုရားကတပ်ပိဋကညာရှိကြီးပဲဘိညာတကိုးရှိကြီးပဲသူတို့ဘာပြောနေဆိုတာမသိတော့လားသိတော့တယ်သိတော့တယ်ဒါပေမဲ့လာတယ်အဲ့နာနာလေဖះရောက်ရောတဲ့အခုနာတာနေကနေရလဲမပေးနဲ့ခီဦးလဲမကြူစုံနဲ့ဆိုတဲ့ပိစားဘက်ကငါးဦးကသူတဲ့ကဘာဖြစ်သွားလဲဆိုတော့တပိတ်ကိုသွားပြီးတော့ဆွဲတဲ့လူကဆွဲတဲ့ရှိစီပြေးခတ်တဲ့လူကခတ်တယ်ခြေသုံးဦးသွားဆွဲတဲ့လူကဆွဲတယ်သူတဲ့ကပြာခတ်သွားတာဟုတ်လားဗျာအဲ့ဒီဟာစာစဉ်းစားကြည့်အောင်ဘာဖြစ်လို့လဲဥရဝေလာတော့ကလည်းအယုံကြည်မရှိဆိုတဲ့အဆိုတင်သွင်းပြီးတော့လမ်းခွဲလာတယ်။အခုမိဂရာဝန်ရောက်တော့လည်းပဲခဝူးရမြင်ရတော့ကအယုံကြည်မရှိဘူးပဲပျော်တော့ပဲအနန္တဘုရားမျက်နှာလည်းမြင်လိုက်ရောမနေနိုင်တော့ဘူးဘာဖြစ်လို့လဲ။အဲ့ဒီဟာစာစဉ်းစားအောင်နော်။ဥရဝေလာတော်ထဲမှာပိစားဝေကိငါ့ကိုတော့ဘုရားဖြစ်မယ်လို့မျှော်လင့်ကြည့်တယ်ဆောင်နေတာပဲဒါပေမဲ့ဘုရားလောင်းကမလုပ်နေတာလေတရားရှားနေတာဘာဖြစ်တာလဲတရားရှားနေတာသူကိုယ်တိုင်ကတရားရပါလားမရသေးဘူးဟုတ်တယ်နော်အခုဝါဇူလာပြည်နေမိဂရာဝန်တော်ကိုဘုရားကြွသွားတဲ့ခါကျတော့ဘုရားကတရားရသွားပြီရှားနေတဲ့ပုဂ္ဂိုလ်မဟုတ်တော့ဘူးနော်ဘာဖြစ်နော်ရသွားတယ်လောကမှာလူလူကြီးစဉ်းစားကြည့်ပါလောကမှာရှာတယ်ဆိုတဲ့လူရဲ့ရသွားတဲ့လူတယောက်ရဲ့တာမန်လူပဲเนาะအဲ့လူရဲ့မျက်နှာကြည့်ကြည့်သမားအရာထဲမှာအလောက်ရှာနေတဲ့လူတခုခုအရင်ကြီးလေးလူကြီးလိုလိုက်ရှာနေတဲ့လူကစပြီးတော့ပေါ့အားလုံးကကိုယ့်ဟာကိုယ်ပစ္စည်းတွေတခုခုပျောက်လို့ပဲရှာနေပြီရှာနေတဲ့လူတယောက်ရဲ့မျက်နှာအမြဲတမ်းညှိုးငယ်နေပဲဟုတ်လားအမြဲတမ်းပါပြီเนาะညှိုးငယ်နေမယ်တိမ်ငယ်နေမယ်မြေုံနဲ့မသိဘူးလားရသွားပြီဟေးဆိုရင်ညံညံဆော့ဆော့ကြီးမဟုတ်နော်ကိုယ့်လက်စလေးကြာပြီးတော့ပျောက်တာရှားနေတဲ့အချိန်မှာဆိုရင်ဓောင်းကိုတောက်လို့ဘသူယူလားဘဝယူလားဘသူဖြတ်လာတယ်မို့လားအေးသူတို့ကချီမငိမ့်လက်မငိမ့်နေငါထင်သားပဲတွေ့တယ်ပြတ်ရမ်းပြီးတော့နော်တလောကလုံးနဲ့ရန်တွေ့မျက်နှာကလည်းညုံပုတ်သုံးမုံလို့အဲ့ဒီမျက်နှာကြီးမျက်နှာမြင်ရင်လည်းသိတာတယ်အတန်ကြားရင်လည်းပြန်တွေ့ပြီဟေးဆိုရင်ဘယ်တော့ဖြစ်မလဲရသွားပြီဆိုရင်တော့ပြောလို့ချွေးလို့လာတဲ့လူလေငါတွေ့ပြီဟဲ့ဆိုပြီးတော့ဝါမနတာနှုတ်ဆက်လို့ဟုတ်တယ်ရှာတဲ့လူနဲ့ရတဲ့လူကတိတ်ပြီးတော့သွားတယ်အခုလည်းပဲပိစားဝေကြီးတို့ဥရုဝလတော်ထဲမှာခေါ်ရမတိတ္တရာခေါ်သမားကိုဒါပုဂ္ဂိုလ်ဖြစ်နေတွေ့တာလေဗျာရှာနေသူဖြစ်နေတွေ့တာအခုကျတော့ရသွားတဲ့ပုဂ္ဂိုလ်နောက်တစ်ခုကြည့်မယ်ဆိုရင်ဥရုဝလတော်မှာဖះအလောင်းကလူချင်းနေတာဖះအလောင်းကဘာလို့လူချင်းနေတဲ့ပုဂ္ဂိုလ်ဟုတ်တယ်မလားသူမတရားတရားကြီးကိုလူချင်းနေရကြတယ်ရရဖို့ကြိုးစားနေတာဟုတ်ကဲ့လားဗျာဘာလို့လဲတော့အခုပိစဝေကြီးတို့ရှိရမိဂရာဟိုမှာကြတော့ဖះဘာလို့လာတာလဲပေးချင်လို့လာတာဘာလို့ဖြစ်လာတော့ဟုတ်တယ်ဗျာလူချင်းတဲ့လူနဲ့ပေးချင်တဲ့လူလူတိုင်းသိတာပဲเนาะဟိုလူကငွေချိတတ်တယ်လို့ဆိုလို့ရှိရင်အဲ့လူလာတဲ့ကကလေးတွေဟဲ့လူကြီးမရှိဘူးလို့သာပြောလိုက်ကွာအဲ့ကစပြီးတော့လာပဲเนาะဟိုကျွေးဆက်မဲ့လူတွေ့လို့ရှိရင်ဟဲ့ခေါ်လိုက်ပါဟဲ့လပည့်သွားဝယ်စီအဲ့လူကစလာဒါကျွေးလေးပဲရှိရเนาะအခုပိစားဝိတ်ကင်ကအလိုလေ
လက်ခဏာအတက်ကိုတစ်ဖက်ကန်းခတ်တဲ့ပုံကိုယ်ကြီးဒီမျက်နှာကဲကိုမခတ်နိုင်ဘူးလားခတ်နိုင်တယ်သိတ္တသာခေါ်သမားပေးဖို့လာတဲ့ပုံကိုယ်ကမသိတာဟုတ်လားဗျာသိတယ်ဟာပေးဖို့လာတယ်လို့ဆိုတော့ဒီလိုပဲပေါ့ကူကိုပဲစဉ်းစားကြည့်ပါနော်ဒီခုမှမတရားတရားကြီးပေးမှလို့ပြောနေကြွေးလေးပေးမှလို့ဆိုရင်တော့မညာခင်မှာလည်းဖိုက်ဆိုင်သွားဝဲပါဟဲ့မုန်းချပါဟဲ့လေပြူပြူငါငါမရှိဘူးလားဗျာအပိစာကြီးငါတို့လည်းအဲ့ဒါပဲအဲ့ဒီဒီပြောချင်တာကတော့လောကမှာအကောင်ဆုံးစီယုံရေးဆိုတာဘာလဲစီတက်ကပေးလို့စိတ်ကိုမွေးရမယ်ဘာလို့အောင်နော်ပေးလို့စိတ်ကိုမွေးရမယ်ပေးလို့စိတ်ရှိတဲ့ဆိုနေလဲစီယုံရေးကမရသေးဘူးညာပေးနေအောင်ကြိုးစားရမယ်တတိယပြင်ပေးစရာရှိအောင်ကြိုးစားရမယ်ပြီးရင်ဘယ်ပေးသက်ကိုသွားသွားပေးဖို့ရည်ရွယ်ချင်တဲ့သွားရမယ်ဒီနေ့ချက်လဲဗျာဟုတ်တယ်သစ္စာမင်းသားကပိလဝေနန်းတော်တွေကထွက်လာတဲ့ကတလောကတို့ဒီလိုငိုးနေရတာဆိုလို့ရှိရင်တော့ဘာလဲအငိုရက်တဲ့တရားကိုရှားပြီးတလောကလုံးဘာဖြစ်စီအောင်နော်အငိုရက်စီရမယ်အငိုတိတ်စီပြီးမယ်ပြီးလို့စိတ်ကိုမွေးတာဥရဝေလန်တော်တွေမှာ6နှစ်တိတိကြည့်သူကြိုးစားတယ်ပြီးစရာရှိလားပြီးစရာမရှိရင်ဘယ်ပြည့်သက်ရှိမှ तू ဟာမသွားဘူးဘာလို့လဲပြီးစရာမပါလို့အခုမာတကရတရားသုံးခုစုံဟိုဒီဝါဇုလပြေရောက်တော့မိဂရာကိုသွားပြီဘာလို့ခေါ်သွားတော့လဲပေးလူစိတ်နဲ့သွားတာဟုတ်လားပေးလူစိတ်နဲ့လာတဲ့လူကိုဗျာမတရားတရားကြီးပေးမှမပြောနဲ့စောစောကပြောပြီးဟောကိုယ်ရင်ကျွေးပြင်းလို့လာတဲ့ဆိုရင်ကိုစိတ်ထဲမှာဝမ်းသာမသာဟုတ်လားဗျာဒါပြီးအောင်မြင်နီးသုံးချက်ကိုတွေ့တာပြီဖျားပေးတဲ့နီးပဲဗါလေပေးလူစိတ်ကိုမွေးပါပေးစရာကိုရောက်အောင်ရှာပေးဖို့ရည်ရွယ်ချက်နဲ့ကအားလုံးကကြည်ပြူလေဟုတ်လားတောင်းဖို့ရည်ရွယ်ချက်နဲ့ကရနော်အားလုံးကညီစုလိုက်ပဲဟုတ်လားဘု து ဖြစ်လဲလို့စီယုံရေအကောင်းဆုံးပဲဟုတ်လားဒါပဲဘာလို့ကြပါကျွန်တော်တို့ကဘာညာမပြောတယ်တကယ်ရင်နဲ့အသေးသေးကလှိုက်လက်လက်လက်ထောက်ခံစေချင်ဘာရှိရမလဲပေးလူသူဖြစ်အောင်ကြိုးစားပေးเสียရှိအောင်ရှာပြီးတော့ပေးလူစိတ်တဲ့သွားပေးတာပေးခဲ့အလုံးကခြေနဲ့တည်းဟုတ်လားပေးပြီးလို့ရှိရလောကမှာအပေးအယူပေးပြီးယူလို့မရဘူးလားဗျာရတယ်မပေးဘဲနဲ့ယူလို့တော့မရဘူးဒါနဲ့ရက်စားဗျာဘာမှထူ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 ပြောပြီးတော့စီယုံနေရတာမဟုတ်ပါဘူးမြင်လိုက်ရုံနဲ့နေရာတွေပေးတယ်အကုန်လုံးနောက်ကြတော့ဒါပြောလဲကဲငါတရားဟောမယ်မင်းတို့ကိုအမြတ်ဆေးပေးဖို့လာတာအဲ့ဒါဆိုတော့နည်းနည်းတော့အရင်အချင်းချင်းပြောထားတဲ့အဆက်ပြေလေးတော့သူတို့ကြက်ကံကံလုပ်လိုက်တယ်ဟာသင်ဟိုဥရဝရတော်မှာပြင်းပြင်းထန်ထန်ကြင့်နေတော့မှမရဘဲနဲ့အခုတရားရပြီဆိုတော့ဟုတ်နိုင်မှာမလားအဲ့ကြတော့မြတ်စွာဘုရားကပြောလဲငါ6နှစ်တည်တည်တဲ့ဥရဝေလာတော်ထဲမှာနေစဉ်ကတင်းတို့ငါရှိမှထွတ်ထုတ်နေတယ်ဟုတ်လားထွတ်ထုတ်ခါစားငါသာပြောလိုက်လို့ရှိရင်ပြောသမျှတင်းတို့အကုန်လုံးခေါင်းကြိတ်ပဲဆိုတဲ့အခြေအနေမဟုတ်ဘူးလားဗျာအဲ့ဒီကငါတရားအတိရပြီလို့ပြောဘူးလားမပြောဘူးဟုတ်တယ်မပြောဘူးလားမရလို့မပြောဘူးလားဘာလို့မရလို့အခုငါပြောပြီငါပြောပြီဆိုရင်ဘာဖြစ်လဲရတာတေချာပြီဆိုခဲစီမြဲစီဆိုတဲ့ပမာစကားကအဲ့ရလာတာမရရမပြောနဲ့အဲ့ဒီပုဂ္ဂိုလ်ဟာပြောလိုက်တာနဲ့လူယုံတယ်အခုဟိုဟာပြေးမလို့ပြောလိုက်အခုဒီဟာပြေးမလို့ပြောလိုက်အခုတပြိုးပြောလိုက်အခုတပြိုးပြောလိုက်ပြောတာပြောတယ်တခုမှမဟုတ်ဘူးဆိုရင်သိချပါဒီတခါတော့မုန်းချပြေးပါမယ်မုန်းချုပ်ပြပါစေခေါင်းဆက်စိတ်ကွဲပါစေဘာပြောပြောယုံမအောင်လားမယုံဘူးဘာလို့တော့ခဏခဏမဟုတ်တာလေပြောတယ်လို့ဟုတ်လားအခုသိတတ်တာမင်းသားကမြတ်စွာဘုရားဘာပြောလဲငါအရင်တော့ကတရားရပြီတခွန်းမှာကိုမပြောဘူးတဲ့အခုကပြောပြီအဲ့ဒီမှာပေးစားဝယ်ကင်ကောင်းမှာဟုတ်တယ်ယထာဝါဒီတထာကာရီတဲ့ခေါရမလူဘဝတွေကပြောတဲ့အတိုင်းလှုပ်ပြီးတော့လှုပ်တဲ့အတိုင်းပြောတာဟုတ်လားအခုဆိုရင် तू ပြောရင်ဟုတ်လို့အဲ့ဒီကြမှာတရားနာတာတရားနာတဲ့အခါမှာဘုရားကပထမဆုံးတရားဟောမယ်
ဘာပြောလဲဒွေမေဘိက္ခူအတ္တပပ္ပစီတိနာနာသေးဝိတ္တပါဘိက္ခူပိစ္ဆဝေကီတင်ကြီးပြန်ပြုတပြည့်ဥရောခုတော့တပြည့်ဖြစ်သွားပြီနော်ပပ္ပစီတိနာဘဝဝတ်ပေါင်းအလွတ်ရှောင်၍ကျွအောင်ရီမှန်ထွက်ရလန့်ကိုရှာမိသောသူသည်နာသေးဝိတ္တပါအလျင်းမဆက်မချင်းကအကုန်သောအန္တလက်ဝဲလက်ရာလို့ဆိုရလောက်ဖြောင်းဖြောင်းဆန့်ကျင်တဲ့အစွန်တရားနှစ်ပါးတို့ကိုနတ်တူတပ်ပါမမှုဝဲအဲ့တော့ပထမဆုံးတရားရဖို့ရတရားရဖို့အကြောင်းကိုမင်းတို့နံပါတ်၁ဖြစ်နေမကြိုးစားနဲ့အောင်လေဟုတ်လားတရားရကျင်တဲ့ပုဂ္ဂိုလ်အတွက်ပထမဆုံးအရေးကြီးတာကဘာလဲလဲဗျာအစွန်နှစ်ပါးလွတ်ဖို့လိုတယ်ပထမအစွန်ကဘာလဲလဲဗျာကတမေတွေတဲ့ပထမအစွန်ကဘာလဲလဲဆိုတော့ယောဇယံကာမေတုကာမတုခံလိကနိယောကောတဲ့အာယုငါးပါးကာမဂုဏ်တရားတွေကိုများများပိုင်ဆိုင်ပြီးတော့များများခံစားနိုင်ရင်ချမ်းသာတာပဲလို့အဲ့လိုခံယူကျင့်သုံးနေတဲ့အစိုးရောက်မှုဟုတ်လားအာယုငါးပါးခံစားမှုအစွန်းရောက်တဲ့အစွန်းကြီးတစ်ခုတဲ့ဟုတ်လားဗျာအဲမြန်မာလိုတော့အာယုံကိုအလွန်မက်မောအချစ်စောတဲ့အစွန်းရောက်မှုဘယ်လိုလဲအာယုံကိုအလွန်မက်မောချစ်စောတဲ့စီရင်မောဟုတ်တယ်သုတ္တနာမင်းကြီးရဲ့စီမံကိန်းမှာအာယုံ၅ပါးတွေဟာတိတ်ပြီးတော့မက်မောစရာကောင်းနေအဲ့တော့ငါပရိသတ်နေရာကွက်ကွက်လေးအာနာရတဲ့ဆိုင်စကြဝဠာမင်းကြီးဖြစ်လို့တလောကလုံးကိုအုပ်ချုပ်နိုင်သွားမယ်ဆိုရင်အာယုံနေပို့ပြီးတော့မရဘူးလားဗျာရမယ်ဆိုပြီးတော့ကြိုးစားခဲ့တာတဲ့အာယုံ၅ပါးတဲ့ညံ့ညံ့ပိုင်ဆိုင်တဲ့ပုံကိုယ်တွေဟာနောက်ဆုံးတော့ချမ်းသာရတာလားမသာရတာလားဆိုတော့ရှင်းရှင်းပဲအိုးတယ်နားတယ်သိတယ်နောက်ဆုံးမှာအလောင်းထံပြန်ကြရတာကြီးပဲနော်နောက်ဆုံးတရင်လက်ကြာပါတော့လောင်းထံပြန်ရတာအဲ့ဒါလည်းမကောင်းဘူးဟုတ်လားဒါပေမဲ့အဲ့ဒီအလောင်းထံပြန်ရတဲ့ပုံကိုယ်တွေဘာလို့ဒီလိုခံစားရလဲတက်လိုက်ဦးကိုယ့်ဟာကိုယ်သေရတာကအရေးမကြီးဘူးနော်ကိုယ်နဲ့ဆက်ဆက်တဲ့လူတွေသေသွားရင်ဟောဒီဟာလူတွေကြုံကြုံမှုတယ်မလားဗျာကိုယ်နဲ့မကင်းရမကင်းချောင်းမောင်ပါမိပါဆွေမျိုးသားချင်းသေဆုံးရတယ်မကြုံလားကြုံတဲ့အခါဘာဖြစ်လဲငိုရတယ်ဘာလို့ရတော့ငိုရတယ်ကိုယ်ကိုယ်တိုင်သေလို့တော့ကိုယ်ကရတယ်လို့ငါရတယ်ရှိလားရှိပါဘူးဟုတ်တယ်တေချင်းစင်ရဲ့သာတဖြည်းစဉ်းစားကြည့်တေချင်းရဲ့စင်ရဲ့ကိုဘယ်သူမှကိုမခံစားရဘူးတေချင်းရဲ့ခင်စင်ရဲ့ကိုခံစားရလားမခံစားရဘူးဘာခံစားရတော့တေမာကြောက်တဲ့စင်ရဲ့တေသူတို့ကိုနှမျောတဲ့စင်ရဲ့ဟုတ်ကဲ့လားလူတိုင်းလူတိုင်းဘာခံရတော့တေသွားတဲ့ပုဂ္ဂိုလ်တွေကိုနှမျောတဲ့စင်ရဲ့ချင်းကိုလည်းခံစားတယ်ကိုကိုယ်တိုင်တေမာကြောက်တဲ့ဆင်းရဲလေတေးတဲ့ဆင်းရဲတော့ဘယ်သူခံစားရလဲတေမာလဲဆိုတော့ဘယ်ခံစားနိုင်မလဲဟုတ်တယ်နော်တကယ်တမ်းကဘာဖြစ်တာလဲတေမာကြောက်တဲ့ဆင်းရဲဆုံးရှုံးမှစောက်တဲ့ဆင်းရဲဟုတ်ကလားဗျာဘာလို့လဲတကယ်တမ်းကြည့်ကြည့်ပါလူတိုင်းတေမျိုးချင်းလဲတူတယ်တေးရတာချင်းလဲတူတယ်ပျက်စီးမျိုးချင်းလဲပြူတယ်ပျက်စီးရတာချင်းလဲတူတယ်အဲ့လိုအချိန်မှာဘသူတွေဆင်းရဲလေဘသူတွေဆင်းရဲလေဆိုတော့ဟိုမန်းလေးမှာပြီးခဲ့တဲ့တနစ်ကျော်လောက်ကကြားဦးလားယရနာဘုံဈေးပြီးတော့လားကြားဦးလားနော်အတိုက်တိုက်ဆိုင်ဆိုင်အဲ့ဒီကဥစေကဆရာတော်ဥစေဆရာတော်ဒူပေါင်းဆရာတော်ဆေးဟိုတက်ထားလို့အများလာခဲ့ပါဆိုတော့ဘယ်နဲ့ဆို6နာရီနဲ့လေနဲ့လိုက်တာဥစေရောက်တဲ့အချိန်မှာမိစလောင်းနေပြီရင်းလိုက်မယ်ဆိုရင်ရေနှစ်ပုံးသုံးပုံးနဲ့ကိုနိုင်နေအဲ့မိသကလေတစည်းနှစည်းတော့တွေ့တယ်ဘာမှတော့မလုပ်သေးဘူးဘာလုပ်နေတုန်းတော့မသိဘူးကာတွန်းထဲမှာတော့တွေ့တယ်ဟိုရေနစ်တယ်လူဟိုကရေသမောမောက်လို့လူတွေကနစ်နေပြီဒီမှာစီးရွယ်ကဲစေရေးတယ်ဟိုမှာဘီလက်ရေဖောက်တဲ့လူကဖောက်လို့ရေပလင်းတောက်တဲ့လူကတောက်လို့ဟိုမှာတဖြည်းဖြည်းမြုပ်လာတော့လက်သေးတစ်ချောင်းပဲပေါ်တော့အဲ့ဒီအချိန်ကြီးစီးရွယ်ကမစရသေးဘူးဟုတ်လားရစီဝေးပြီးတော့ဆုံးဖြတ်ချက်ချတဲ့အချိန်မှာဘာဖြစ်မလို့တော့မသိဘူးအဲဒါတော့အဲ့ဒါဆေးရုံကိုဦးစီး2နာရီလောက်သွားနေတယ်
变了了嘞，米基本上都没有了道理。哎呀呀，这个表现他不，这个表现哎，所有这边个不单因困难啊，第不只有嘛，世界对年龄的流体表达，今年流体啊，变老看的这些吧，都是话好多那个保守，人家那样比较，这长辈嘛都，俺样都比嘛都的，都是话老偏的，都是话偏咯，老偏的。哦，原来我这三百年里边了，别老我看了新鲜的看，像这没两件事的，皮下里的口宝嘛，新鲜的嘞，细的，王大的嘞，细的，不都是新鲜的？啊，你把喵喵摆上下来了嘞，喵喵喵新鲜的，老王摆上去没事，不都都看要人眼对？那那干啥嘛？多了呗，是嘞，才干的嘛，别怕嘛。都快要来了没有要都报了那就是阿姨阿妈的喵喵白山比较等死了的不过的那时候爸爸都没家了快快呀了顺路呀了好啦姑啊喵喵一睡他的啊睡哪的了快开的啊睡哪的了啊快开的呀啊睡嘛吧啊快嘞没开乎啊，看嘛可以，挂架多大呗？喏，这边啊，得空的你记不啦？等你得看多少度，挂架多远？这边哪里啦？挂嘛家伙，挂架看为谁？没拿过啦？这边嘛，绿叶、绿叶白菜呢？碧丝叶，阿龙啊，都等下啦？碧丝叶呗？啊，没追他喽？没有，这边哥，我把人家甩他了呗？他俩阿白菜呢？你看那个样嘞？我看那个一百路，他路顶白台喏，那里说出来难得了，快路嘞，开的，啊，真正说快进路，我看好了呀，好的，干嘛都看你个人心是啦，还有俺妈的个说来呐，好啦，啊，还有俺妈的个没毛路呐，说来呐，咪哈，这边都都快要的，不都都快要嘞？下边的都该要的，好点了。那必须的，明也明的了。把路我慢慢的过，真讲的啊，没看啥好了。你看嘞，和世界的话叫做内圈那边，那好老师，咱们平常做些我改了，真讲的啦。我讲我把路嘞，甩他的爸妈哦，就哎呀那帮子的嘛，都甩不起了，都没老人了，都来我妈呗，好不啦？好了，都甩多体面过，那甩他也他的了，下边的。都快要得瓜的皮啊！哎，那嘞，素养嘛，为的，好啦。好，我都为了招来嘛的，俺个人经验啦，没努力准备，罢了。还有俺爸那个龙娃，没毛钱对大姐，没事的，送来嘛，蒙来嘛，搞呗就送来他的，罢撇嘞。那这些皮是撇的，对嘛喏？哎，那嘞。龙王嘛，看啥好事嘞？我比着对啥的？看啥来的面？看啥来的刚烈事了？面面受了了嘞？接比着对嘛呗？哎，那裤子龙骨，什么？老干嘛写的是吧？那没有关系的。啊，我别晒太阳，啊，接别晒太阳，好啦。别晒的面面对白太阳了啊？啊，接别晒的送花家的面里。家里边的奶奶嘛，那么熟悉了，喏。啊，家别晒的了吧？奶奶都不让出门去的喏，你看看，啊，我别晒的了，对着，没穿。啊，家别晒的了吧？啊，我别晒的了吧？没穿了，没穿了，咋了？喏，穿为了白裤子上路，没啥了。后来我那把别了，啊，家别晒的了吧？没穿，我这个没穿呢，用了不？没有。啊，你那裤子什么没？好啦，这里样品那是古设计。哎，南头嘞嘛，对着咱们那绵绵衣，东北产喏，绵绵衣东北绵绵衣，看啥了？看啥木重要的？好啦，看啥木重要的？和乌鲁木拉多嘞嘛，就来跑来了。爸妈们看啥呢？主要送不来的。好啦，干嘛都看的干旅游干啥嘞？这样品啥钱重要的？好啦，把孙要到里边，三件孙要他，俺家几两不差，你要干啥？孙件孙要他，
အဲ့ဒီနှစ်ခုသလုံးကိုပါတယ်ဒေဝိဝိကွေအန္တာပပ္ပစိတိနာနာသေဝိတပါအဲ့ဒီအစွန်းနှစ်ခုကိုစွန့်လိုက်စွန့်ရမယ့်အစွန်းကိုသတိရရင်နော်ပါတယ်စားယုံနာစားမယ်ဆိုတဲ့အစွန်းကိုလည်းစွန့်လိုက်စွန့်ကိုစွန့်ပြန်မယ်စွန့်ယုံနာစွန့်မယ်ဆိုတဲ့အစွန်းကိုလည်းစွန့်လိုက်တဲ့အဲ့ဒီနှစ်ခုတို့နဲ့မညစ်စေတဲ့ရဘုရားဘာသာဝင်တော်စင်นี่ကိုးနိုင်မဲ့ကျင့်သုံးမဲ့တရားကိုသဘောပေါက်စေတူဒီနေရာလေးမှာအေးအေးစဉ်းစားကြည့်ပါလူတွေကိုမေးလိုက်လို့ရှင်ပစ္စည်းဥစ္စာရှာဖွေတာနဲ့စွန့်တာနဲ့ဘယ်ဟာကောင်းလဲလို့ဆိုရင်ဘယ်နဲ့ပြောမလဲကျန်ရှာဖွေတာကကောင်းတယ်ဆိုတော့အကြက်ဘေးဆိုင်ပဲဗျာဟုတ်လားဘာဆိုင်မလဲဓာတ်ဖြင့်ဘယ်ဟာကောင်းလဲစွလွတ်ထာကောင်းတယ်ဆိုရင်ဟောအငါပြေးဆိုင်ပဲဟုတ်တယ်မလားဗျာအဲ့တော့ဘယ်လိုပြောမလဲရှားဖွေတာနဲ့စွလွတ်ထာနဲ့ဘယ်ဟာကောင်းမလဲရှားဖွေသိင်းတဲ့လောက်လဲရှားဖွေရမယ်စွလွတ်တဲ့လောက်လဲရှားချိန်မှာရှားရမယ်စွညင်လားစွရမယ်အဲ့တော့ဗမာစကားမှာအဲ့ကြောင့်အခုရဟန်းတော်တွေဘာတွေနေတဲ့နေရာတော့ဘာလို့ဘယ်လိုခေါ်လဲဘယ်လိုခေါ်လဲကျောင်းနော်ဖျံသရင်သုံးတဲ့နေရာကိုเจ้าလို့ပဲခေါ်ရတော့เจ้าဆိုတာသူ့အပြည့်စုံကထိန်เจ้าဘာပါလဲထိန်เจ้าထိန်เจ้าနေစကလုံးအပြည့်စုံကပါလဲတော့တဲ့မှာနွားเจ้าနေကျွဲเจ้าနေစိတ်เจ้าနေဆိုတာလေအမှန်ကတော့ဘာလို့နွားထိန်เจ้าနာကျွဲထိန်เจ้าအဲ့ဒါเจ้าဆိုတာပါလို့ထိန်ချင်းရဲ့เจ้าချင်းရဲ့နှစ်ခုလို့တာဘုန်းကြီးနေတဲ့เจ้าလဲထိန်ချင်းရဲ့เจ้าချင်းရဲ့နှစ်ခုလို့တာဟုတ်လားဘာရဲ့ဘာလဲထိန်နာရဲ့เจ้าအဲ့တော့တော့တဲ့မှာခုနစိတ်ကြောင်းတယ်နွားကြောင်းတယ်ဆိုပါစီဗျာနွားကြောင်းတဲ့အလုပ်ကနွားကြောင်းတဲ့လူတွေကဘာလုပ်ရလဲဆိုရင်ထိမ့်တယ်ထိရတယ်ကြောင်းတယ်ထိမ့်တယ်ဆိုတာပါလဲဆိုရင်မဝင်သင့်နဲ့မစားသင့်နဲ့နေရာရခင်းချောင်းခင်းတဲ့ကိုမဝင်အောင်မစားအောင်ကဘာလုပ်ရတော့ထိမ့်တာစားသင့်စားလိုက်တယ်မျက်ခင်းမြင်တဲ့လူမြင်တဲ့စကြက်မြင်တဲ့မှာကစားအောင်လွတ်ထလာတာကဘာလို့ကြောင်းတာအဲ့တော့နွားကိုဘာလုပ်လဲထိမ့်တယ်ထိရတယ်တကယ်လို့ထိရတဲ့ထိထားမှာဆိုရင်ခြံထဲကိုလွတ်စရာမလိုဘူးဘာဖြစ်တော်တော့ငတ်သွားမှာပေါ့ဟုတ်လားဒါပေမဲ့အတ္တကိလောဌာနယောဂါဆိုအထိန်းစွန်းတယ်ဘာဖြစ်တော်အထိန်းလွန်တော့ဘာဘေးဆိုင်လဲငတ်ဘေးဆိုင်တယ်ဘာဘေးဆိုင်လဲဟာအဲ့လိုဆိုရင်တော့မထိန်းတော့ဘူးကွာစမ်းကြည့်ရစမ်းဆိုရင်ဟာကြက်ပြီးပေါ့မစားသေးမစားသေးသူမြတ်ခင်ဝင်လို့အမှုခင်းဆုံးလို့ကိုဆုံးအောင်လားမဆုံးတော့ဘူးရုံချင်းရက်နဲ့ကိုမရှိသမျှပြတ်မယ်ဟုတ်လားအဲ့ဒါဆိုဘာပြေးဆိုင်လဲအကြပြေးဆိုင်တယ်သဘောလားအဲ့ဒါဆိုမစ္စမပိပရာဆိုတာဘာလဲဆိုရင်အထိန်းနဲ့အကြောင်းမျှတာအစားနဲ့အစွန်းမျှတာအဲ့ဒီလမ်းစဉ်ကိုငါဗျာတွေ့ပြီဆိုတော့ပိစပိုက်ကရောစိတ်ထဲမှန်ကြရတာအဲ့ဒီအချိန်မှာမျက်လုံးပြူးသွားမယ်တဲ့သူတို့ကလောကမှာစွန့်နိုင်မှာချမ်းသာပဲလို့ထင်းနေတဲ့ပုံကိုယ်ကြီးဟုတ်လားစောစောပိုင်းကတော့နန်းတော်ထဲမှာသူတို့လည်းတောင်းထွက်ခင်ကတော့မင်းခါစားယောက်ျားတွေအသီးသီးပညာတွေကိုအခြေခံပြီးအသက်မွေးနေတာဟုတ်လားစားနိုင်မှာကောင်းမယ်စွန့်နိုင်မှာကောင်းမယ်ထင်ခဲ့တာပဲအဲ့ဒါမဟုတ်လို့တောထဲရောက်တော့ဘာဖြစ်လို့စွန့်နိုင်မှာအဲ့လိုထင်ခဲ့တာအခုတော့သူတို့လိုက်ခဲ့တဲ့လမ်းစဉ်တစ်ခုလုံးဘာဖြစ်လဲမားတယ်မှားပါမှားဘူးလားသူတို့လည်းအဖြေအတွက်ကြည့်ပြီးမှန်မှန်လည်းမသိဘူးလားအဲ့တော့မှန်မှန်သိတော့မင်းတို့အဲ့ဒီအစွန်တရားကိုအဲ့ဒီအစင်းတစ်ခုတော့စွန့်กว่าဆိုတော့သူတို့အားလုံးကဘာပြောလဲပထမဆုံးတော့ကုရညာစပြီးတော့စွန့်နေဟုတ်လားကြံနေ5ဦး5ရက်စွန့်သွားတာပေါ့အဲ့ဒီအချိန်မှာဘုရားကဘာပြောလဲအဲ့ဒီအစွန်တစ်ခုမှာလွတ်တဲ့မစ္စိမပရိပါဒလမ်းစဉ်ကိုတွေ့တာဟုတ်လားမစ္စိမပရိပါဒလမ်းစဉ်ဆိုတာကိုထပ်ပြောဦးမယ်လူတိုင်းကအလေလန်းလို့ပြောတာ။ဘာရဲ့အလေလဲ?စွန့်ခြင်းစားခြင်းတို့ရဲ့အလေ။တနည်းအားဖြင့်တော့ကြောင်ခြင်းထိန်ခြင်းတို့ရဲ့အလေ။မကြောင်ရဘူးမဟုတ်ဘူး။ကြောင်ရတယ်။စကြက်ထဲမှာစားခွင့်ရှိတယ်။သို့တော့အထိန်တော့ပါမယ်။ဟာမသွားသင့်မသွားသိုက်တဲ့နေရာမစားသင့်မစားတဲ့နေရာလို့ကန့်တတ်နေပြီပေါ့။ရခင်ချောင်းခင်းဆိုရင်တော့ထိန်ပြရမယ်။ရခင်ချောင်းခင်းလို့ရင်တော့ကြောင်ပြီလေ
ထိန်သိရင်လေထိန်ရမယ်အကြောင်းသိရင်လေထိန်ရမယ်အကြောင်းလို့ရင်ကြက်ပြီးတော့ဒုက္ခရောက်မယ်เนาะအကြောင်းမဲ့ထိန်လို့ရင်လေငါပြီးတော့ဒုက္ခရောက်မယ်အဲ့တော့ဖရာရေမိစမပြီးတော့လာစီဆိုအာယုံ၅ပါးကာမဂုဏ်တရားတွေကိုလုံးဝမခံစားရတာလေဟုတ်ဘူးเนาะလုံးဝမခံစားရတာလေဟုတ် จีนน่ะตะโลขันษาหลุซี้แม่เกมเมขันษากวยแหละบ่ฮู้แหละไอ้นึกกูเผ่ชะไหนหลุชีดอมิโนอมันเตียยะตาไปซะเตียเวอ่ะดีมาแลตึ้งหลุยะนี่กุเสเทพมาเมียๆยี้ป่ายใส่ยินช้างตามาเวหลุเทนน่ะไอ้ห่านี่ดอบ่ฮู้แหละดาเปไอ้ห่านี่สุบเปียมาซื่อสุบเปียงัดตามาบ่เนาะดาอีเผ็ดด้วยทายก็เผ็ดด้วยทายแล้วจัดตามา อะไรบ่หลุเลยตู้ตบออกมันก็ตีตู้มันอัตตาดาอแท้เลี่ยวอะต้องเตะดาแหละชื่อเลยรู้ป่ะอัตตาดาซะเนาะตู้มันอะต้องเตะดาแหละไม่ใช่ล่ะที่กูชาวุยถ้าได้สีบ้าองค์สาดิอะต้องไม่เตะล่ะเตะได้ซ้าเสียผิดเนี่ยอะต้องเตะได้วุเสียผิดเนี่ยอะต้องเตะได้เนียเสียผิดเนี่ยอะต้องเตะได้อนั่นเสียผิดเนี่ยอะต้องเตะได้อมัตตโนท้าเสียผิดเนี่ยอะต้องเตะได้อมัตตโนท้าเสียผิดเนี่ยอะต้องเตะได้อนั่นเสียผิดเนี่ยอะต้องเตะได้อัตตาดา อตงเตยเราแลสิดิตลอดอตงเตยอุตตะละสรอาทีนวาอเปิแลไม่สิดิบาปิโตชุ้ยตัดเดปิสิดิปิสิตัดเดปิสิดิหรอตัดตัดสิตัวเดียวมาสิโอดัดเดปิสิดินาดัดเดปิสิดิเตดัดเดปิสิดิเอ้อต้องเต็มตลอดต้องกวนสิโตอฉิ่งตันเลยสุ่นอะไรมั้ย ဟုတ်လားဘာလို့ရအောင်နော်သွားလေးပြီစားနေစားတင်တော့လဲစားခွင့်ရှိတယ်စွန့်ချိန်တိုင်လဲစွန့်ရမယ်အဲ့ဒါကိုဘာလို့ခေါ်လဲမေစီမာပြိပရာလမ်းစီဆိုတော့အရအရလူငယ်တွေနားလည်အောင်ပြောမယ်ဆိုမေစီမာပြိပရာလမ်းစီဆိုတာဘာလဲဆိုစွန့်စွန့်စားစားလမ်းစီမယ်နော်ဘာလမ်းစီလဲစားစားတင်တော့လဲစားမယ်စွန့်တင်တော့လဲစားချိန်မှာជីជីနန်းနာစားတယ်လို့စွန့်ချိန်မှာလဲជីជីနန်းနာ ส่วนสร้างเองมาเราปรุงปรุงเนี่ยสร้างแต่สร้างมาจ้ะเราไม่ชุบไม่ชุบเนี่ยเลิกไปสิเนี่ยจับไปบ่รู้จับท่าเลยตั้วตรีท่าโหลหุล่ะกูก็บาเลยสร้างอยู่มั้ยสร้างจริงเนี่ยสุ่นน่ะเนาะไม่สุ่นจริงกูไม่จีน่ะพูสวยเนาะไม่จับไปหุล่ะดาพี่สุ่นมาดูเนาะบาถุเลยกว่ามาชาเราอูสวยเนาะไม่งัดไปหุล่ะเออทมิ้นซ่ายีตอกโหลเว้ย มิสมาปริบราซาบาเลทมิ้นซ่ายีตอกทมิ้นซ่ายีตอกถากูเนเนเลสิจิตัดเลยดีมิสมาปริบราลาสิงาตบอปอกตาบิเนี่ยมันก็ตะแมตะโพยะโหลล่วยเลยเนาะบะลูจิเลยอ่ะมะเลทมิ้นซ่ายีตอกทมิ้นซ่าอูเลยมะล่ะครับซ่าอูดาเวหลุได้ไม่ซ่าอูล่ะซ่าอูดาเวหลุได้ไม่ซ่าอูล่ะยีซ่าเมยน่ะบ่ตะเกยีก็ไม่ตอกอูล่ะซ่าตอกไปเลยบาลูอ่ะเลยสุ่นอ่ะเลยเบี้ยก้องเลย အခုမိုးချုပ်ကောင်းကောင်းမွန်မွန်ခရက်မိမိချစ်ချစ်စားလိုက်ရတာရယ်မနေ့လင်းကျတော့အိမ်သာသွားလိုက်ရတာရယ်ဘယ်ဟာပို့ကောင်းလဲစဉ်းစားကြည့်ပါဘယ်ဟာကောင်းလဲနှစ်ခုစလုံးကောင်းနေပြဟုတ်တယ်နော်စားတာကောင်းတယ်မစွန့်ဘူးဆိုရင်အကြပ်ပြီတော့ကိုမသေးဘူးလားဟာစွန့်ရမှတော့မစားဘူးပြဆိုရင်ငတ်ပြီတော့အဲ့ဒါရရောက်အဲ့တော့မစွန့်မှာပြပြစားပါလေစွန့်စွန့်စားစားလမ်းစီပဲတဲ့ပြောအထုံးကစွန့်စွန့်စား
ဒီကတဏှာရဲ့ကြော်တာအဲ့နာပါလေနော်အဲ့တော့အစွန်တရားနှစ်ပါးဘာကြောင့်ပေးရတာလေစာယုတ်စာမယ်စင်ကြက်ပြီးတော့ဒုက္ခရောက်တတ်လို့မစားတော့ဘူးစွန့်ယုံစွန့်မယ်စင်လေငတ်ပြီးတော့ဒုက္ခကိုကြက်ချင်းပေးငတ်ချင်းပေးမှာကင်းဝေးပြီးတော့တတ္တတတချောင်းချောင်းလဲလဲချမ်းချမ်းသာသာဖြစ်ရေးကိုဥတည်တယ်မစ္စိမပရိပဒါ ရန်စီနဲ့ဗုညကံမေနာဒုံမကံမနောပကရဏယံဒုက္ခဘုရမဏိပုပ္ပန္တုဣမိနာဗုညကံမေနာဤသို့ကောင်းမှုအစူးစူးကြောင့်ဒုံမကံသင်ကုသိုလ်ရှင်ပေါင်းတော်ကောင်းတို့ဤမနောပကရဏယံစိန်လုံးဒီသောဤကံသာတွင်၌ဒုက္ခရူမာနေကောင်းကျိုးချမ်းသာကျက်တရေမင်္ဂလာတို့နှင့်တကားဝ
ဒီကောင်းတရီမေချမ်းသာဖို့ချမ်းသာတိတော်ဘုရားမှာဂျာဘာတို့သည်ပုပ္ပန်တုဖြိုင်ပြန်ဆွင့်ဆွင့်ကြိုင်လိုက်စွာပွင့်ကြပါသည်ကောင်းတရီ